တသက်ရဲ့ဒဏ်တွေကိုမှိမ့်မိခံလို့ပြောနေတာမလီဟဲ့တချို့ကလည်းငါ့ကိုတရုပ်တယ်တချို့ကြလည်းငါ့ကိုဟာလေထိုင်းနေတချို့ကြလည်းဘာတွေပြောလို့ပြောနေကြမှာမသိသူပြောတာတသက်ရဲ့ဒဏ်တွေကိုကိုတော့မှိမ့်မိခံလို့ပြောတာစိတ်ချင်းရဲ့ဒီကကလမလေးဘာလို့ပဲစားကျုံးတဲလာကလမချီဖွားနာဆိုရင်တော့လက်ခံလို့ရတယ်ဘယ်ကကလမလဲစဉ်းရလိုက်တာဘာလီစဉ်းစားလို့မရနော် ရှမ်းနဲ့ဆက်တာဆိုရင်ဟုတ်တယ်လေရှမ်းနဲ့ဆက်တာလေရှမ်းနဲ့ဆက်တာလေဒါပေမဲ့ကလားမဟုတ်ဘူးလေရှမ်းနဲ့ဆက်တာအေးရက်တောက်ရတော့မယ်စနေနေ့ကျရင်တောက်ရတော့မယ်ကိုတောင်းနှိပ်ဆက်လို့ရတယ်အမွာတွေလေအမနဲ့အမွာတွေတော်တော်မှတွေးကြရမလားဒီတော်တော်ကြီးကလေဒီနေ့လာပြောကြအများကြီးပဲသိနေလားမင်းတို့သူ့စေးထိုးချင်